ပြက်နေတဲ့နာမည်ကြီးဒေတာစာရီအကုန်လုံးဒီမှာတင်ရတယ်မှာအကုန်ကြားရတယ်အတွက်အခုတော့အရင်ကြိုက်ပါဒီနေ့ Father's Day အတွက်မှာဒါမိသားစုလည်းစုံစုံညီညီနဲ့အဲဒါကိုတို့အရန်ကြိုက်တဲ့အရာသာလည်းအရန်ကောင်းတဲ့ Home on ဆရာဆံမှာလာပြီးတော့စားပစ်တာပါမင်္ဂလာပါညီမမင်္ဂလာပါရောက်ကျေးဇူးတင်ပါတယ်ကျေးဇူးတင်စားချင်ပါတယ်ဖီဖီမှာပြရမှာပြီးတဘာဘာတဘာလဲခင်ဗျာကျက်သားထောင်းနဲ့ဝက်သားထောင်းနဲ့ငါးထောင်းလဲရတယ်မြူတီမြူပြီးပါလေမြူပြီးကြိုက်တယ်မလားဟုတ်ပါရဲ့နာဒီယာတဘွဲပါခင်ဗျာမြီးရပါပါမှာမလဲရွှေပန်းရတယ်အာကောင်းတယ်ရွှေပန်းရတော့ဒါလေးမှာတာတယ်ငါမကြီးသေးကက်ကရစ်မကြီးဆော့စ်ကစ်မီနီရမှာပါဟုတ်တယ်ကက်ကရစ်ဟောမင်္ဂလာပါရောက်နေပြီဟုတ်ကြပါ။ဆက်မင်္ဂလာပါဗျာ။အဲဘူရိုဒီရဲ့အတိုင်းပဲလေဒီနေ့ကလည်းအဖေများနေ Father's Day 16ရက်ကျူလေ။အဲတော့ဥဇော်ပိုင်းတို့မိသားစု Anime ဥဇော်ပိုင်းပြီးတော့သားလေးရွှေပိုင်းအကုန်လုံးကလည်းကျွန်တော်နေရဦးလေးတွေအတော်လေးလိုမျိုးဖြစ်နေပြီ။အဲတော့သူတို့မိသားစု3ယောက်ကဲကျွန်တော်အဖေရဲ့အမေရဲ့နဲ့အဲ့လိုစားစစ်တာပေါ့နော်။နာမည်ဒီနေ့မိကတော့တိတ်နေမကောင်းတော့တိတ်မ join နိုင်ဘူး။အဲ့အနေအဖေနှစ်ယောက်နဲ့ပေါ့နော်အဲ့လိုစားပြစ်သွား Father's Day ပေါ့နော်ဟုတ်အခုကရွှေပိုင်လေးရဲ့အကဲဘမပြောပြလိုက်ပါမသားပါပါလေဆစွားလေးတသားငါမလိုက်ပါလေခင်ဗျာစက်သားထောင်းရင်မာတာလေစက်သားအုံးလေးမာတာလေဒါလေးကပစုံပေါ့နော်ရေချိုပစုံလေးကိုကြာဆန်နဲ့ပေါင်းထားတာဒီဟာကြတော့ဥစ္စာပိုင်တော့ပါလေတဲ့ဟိုဟာ soft shell crab ကနန်းပြောဟိုဟွာတက်တုံပြူလေးနဲ့ကြော်ထားတာပေါ့ appetizer လို့လည်းဖြစ်တယ် main dish လည်းဖြစ်တယ်ပေါ့ဟုတ်ဒါတော့တကယ်ရှမ်းရိုးရာစာပေါ့ကင်မောင်းကျော်ကင်မောင်းကျော်အနီးမျိုးရာဟုတ်ကင်မောင်းကျော်အင်္ဂါဒါရဲ့ဒီဟာလည်းတကယ်ရှမ်း acid ပဲရှမ်းဆိုင်တော့မှတိုင်းမှာတိတ်မရှိဘူးပေါ့ဥစ္စာပိုင်ဒါလည်းဆိုစက်တာလူလို့ခေါ်တယ်ဟုတ်ဝက်ကလေးသာအစုံပေါ့နော်ဝက်အသေးဝက်ရှာဝက်နေရွယ်အဲ့ဒါလေးအကုန်လုံးလမ်းကြီးပတ်ကဲအဲ့ဒီဒီဗက်ဂျီလေးတွေရယ်နဲ့ဆော့ဆော့ကထူးဆန်ဒီတိုင်းမဟုတ်ဘူးပါဘောအောင်တော့နဲ့လုပ်ထားရဲ့ဆော့ဩးဒါကြီးကတော့ရွှေပိုင်စားအောင်ကစ်မင်းယူဩးရွှေပိုင်မင်းယူလေးတယ်ပြောအောင်လှလှလေးလုပ်ထားတယ်ကလေးရအတွက်ကိုစီစဉ်ထားတာဒါပေမဲ့စိတ်သားနဲ့ရိုးရိုးမဟုတ်ဘူးမိုးကုတ်စတိုင်ဟာဒီဆိုင်ကစားတာတော့စားနေကြပြီသူတို့လက်ရည်သူတို့မျိုးရည်လည်းအများကြီးကောင်းနေပြီနောက်ပြီးတော့ဒီလို Father's Day အတွက်ကြတော့လေမိသားစုအမှတ်တရစားပြစ်တယ်ပြီးတော့ဒီဘက်ကလည်းမိသားစုပါတယ်ဆိုတော့အမှတ်တရပါပဲဟုတ်ပြီတို့ရတကယ်ကိုရတာရှိတယ်တကယ်ကိုဟိုဘယ်လိုကောင်းလဲခင်မီတန်ရှင်းနဲ့ဒီမှာပြရနေတဲ့နာမည်ကြီးဒီဒေတာစာရီအကုန်လုံးဒီမှာတနေရာထဲမှာအကုန်ရတဲ့အတွက်အခုတော့အရင်အကြိုက်ပါတယ်။ဟောဒီပိုင်းလေးကဒီနေ့စားရတာဒီလိုမျိုးအရင်ကောင်းပါခင်ဗျာ။တော်ရရဲ့စားလို့စားတဲ့အစာအရင်ကောင်းပါခင်ဗျာ။ပြောတာအစာရေးကြိုက်ပါခင်ဗျာ။ဘာစချောင်းရဲ့ဂျူကနေစပြီးတော့ပေါ့နော်အဲ Father's Day နေ့ကနေစပြီးနောက်တလားတီတီပေါ့အဲတလားတီတီဟိုဟာစချောင်းရဲ့ဇူလိုင်အထိပေါ့ခုနလပိုင်းဒီတလားတီတီမှာ lunch နဲ့ dinner ပေါ့နေ့လယ်စာနဲ့ညစာကို
ဟွာဒါစားရလူတွေအကုန်လုံးကိုဒီချူချိုရဲ့ home on csn page ကို like and share လုပ်ပေးမယ်ဆိုရင်အကုန်လုံးကို discount 1500ခန်းလုံးပေးသွားမှာပါပြီးတော့ခုနကရှေးပိုင်းအကိုလည်းပြောတယ်ရှေးပိုင်းပြောတယ်အဲ kids menu လေးလိုမျိုးအဲကလေးတွေအတွက်ကော family အတွက်ကောအဲ main set menu လေးတွေလည်း budget အစုံပေါ့နော်၄၅000ကနေစပြီးတိန့်ကျော်အထိအလိုမျိုးအကုန်လုံးကိုလည်း set menu တွေဆွဲထားပေးတယ်ဒါဆိုတစ်ခါကြီးကြရင်မရွေးချင်တဲ့လူတွေဆိုရင်အလိုရွေးရအောင်ပေါ့နော်ဒါမှမဟုတ်ဘူးဆိုရင်လည်းဒီလိုမျိုးဟွာပေါ့နော် menu ရနေပြီအလာကတ်ပေါ့တခုတခုချင်းစီရွေးလို့လည်းရပါတယ်နှစ်မျိုးရွေးဖို့အဲ့လိုမျိုးစီစဉ်ပေးထားပါပေါ့နော်ဒီသတင်းကောင်းကတော့ဒီအဖေများနေ့ကနေစပြီးတော့တလားလုံးလုံးအဲ့ဒါကိုတော့ဟွာပေါ့အကုန်လုံးကိုနေ့လဲစားနေညစားပဲပေါ့နော်အဲ့ဒါ1500ခန်းတော့အကုန်လုံးကို shop ပေးသွားမှာပါ discount